အားလုံးပဲမင်္ဂလာပါပေါ်မြတ်မှာ channel ကနေကြိုဆိုပါရစေလောကကြီးထဲမှာဘယ်သူမှပြပြဆုံးတဲ့ဆိုတာမရှိဘူးဆိုတဲ့အစကားဟာတကယ်ကိုမှန်ကန်တဲ့အရာတစ်ခုပါပဲဘလုံးတီအောင်စုများပိုင်ရှင်လီယိုနယ်မက်ဆီလိုအောင်မြင်မှုကြော်ကြားမှုချမ်းသာကြွားမှုတွေကိုလူတိုင်းတရနိုင်ရဲ့ဘဝမှာတော့မှာပဲစိတ်တော်ကရောက်စရာတွေဟာရှိလို့နေခဲ့ပါတယ် လီယိုနယ်မက်ဆီဟာတကြွယ်ပလုံးသမားတယောက်ဖြစ်လာပြီးမိသားစုကိုလူလေသေးမရှိအောင်ထားနိုင်ခဲ့တဲ့အတွက်သူတို့မိသားစုလေးဟာငွေကြေးရမပူပန်ရပေမဲ့မက်ဆီရဲ့အကိုမာတီရက်ကြောင့်ပဲပူပန်နေရတာဖြစ်ပါတယ်။မက်ဆီကမ္ဘာကျော်ပလုံးသမားတယောက်မဖြစ်ခင်မှာသူတို့မိသားစုလေးဟာအာဂျင်တီးနားနိုင်ငံရဲ့ရိုဆာရီယိုမြို့ငယ်လေးကဆင်းရဲချိုးတဲ့တာမန်မိသားစုတွေတစ်ခုပါ။မက်ဆီရဲ့အဖေဟာတာမန်ဆက်
Mary, Maria Sonsue, Nico Montmari, Shibare, Zenetri, Alunga, Ne, Eza Bemele, Messi, Agole Pietu, Marti Rescaro, Demi Bout, Tia, Tons of the Lubabe, Midasu Dodo, Tikeo, Yem Eziago, Tacobi, Tacu, Pilonia, Dule Tipare, Marti Resa, Messi Dobe, Nengega, Rosario, Mungelia, Polon, Kedmit, Kuma, Polon, Casage Beme, Nerega, Sika, Lina, Mumashiata, Again Migani, Tope, Kangiabare, A now Bangrega, Tugara, Polon, Samakasaro Bene. Messiaro Sepio Casagebari, Marti Resa at the Gone Ewe Mari, but a mouse on his can yo kebi. Ningegrega Kedu Mahojang Piata Gebari, the Tartapa Maro, Germi Marti Swampiani, Messigo, Barcelona Atinga, Koyu Gebi and now Messi, Jamai, Etinia, Togo, and Nigap Jusu Sasha Bodre, Tromita Suriha, Barcelona Mugo, Lightbakwe Yage Tavari, Tabeme, Lunemus Edim, Yamalunaza, Messi, a Pit Uriabe, Messinet to Sunny Boat Sopia Kebio, Janet Mitazu Winigaro, Barcelona Mugo, Shabio, Nala at Jamabe, Adrina Nanga, Rosario Muligo, Janta. ကြပါတယ်။ငယ်စဉ်ကလေးကစိုးသွားနေခဲ့တဲ့မာတီရက်စ်ဟာဖခင်ရဲ့အုတ်ထဲမှုအောက်ကနေကင်းလို့သွားတဲ့အချိန်မှာတော့သူ့ရဲ့အနေထိုင်တွေကပိုပြီးတော့ဆိုးပါးလာခဲ့ပါတယ်။ရွှေရုတ်တငယ်ချင်းနဲ့ပေါင်းပြီးတော့အချောင်းပုံမှန်မတက်တာတွေရှက်ဖြစ်တာမျိုးတွေတိုးတက်တော့ထမင်းစားရည်တောင်ကိစ္စလိုမျိုးတွေဖြစ်လာခဲ့ပါတယ်။မာတီရက်စ်ရဲ့အပြုတ်မှုတွေဟာတစ်ဖြည်းဖြည်းဆိုးသွမ်းလာခဲ
ဒီပြည့်ပြည့်နဲ့တောက်ပလာခဲ့ပါတယ်။လာဆောင်ဝင်ငွေတွေလည်းတိုးတက်လာပြီးတော့သူတို့မိသားစုတွေကိုပြန်လည်ထောက်ပံ့လာနိုင်ခဲ့ပါတယ်။မက်ဆီကလည်းရွေရောက်လာပြီးဖြစ်တဲ့အတွက်သူ့ရဲ့ဖေဟာအာဂျင်တီးနားကိုပြန်လာခဲ့ပြီးတော့မက်ဆီရဲ့ပံ့ပိုးပေးမှုတွေနဲ့အတူကိုပိုင်စီးပွားရေးလုပ်ငန်းကိုစတင်လုပ်ကိုင်ခဲ့ပါတယ်။ ဒါပေမဲ့လည်းဖခင်ဖြစ်သူကဦးစီးပြီးတာကြီးရိုဒရီဂိုတမီလီမာရီယာဆိုတဲ့အတူစီးပွားရေးလုပ်ငန်းတွေကိုလုပ်ကင်နေပေမဲ့တားလက်မာတီရက်စ်ကတော့အမြဲတမ်းစိုးသွမ်းနေခဲ့ပါတယ်။တပည့်ပြည့်နဲ့ပိုင်ဆိုင်မှုတွေကြွယ်ဝလာတဲ့မိသားစုရဲ့အရှိန်အဝါကိုတုံးပြီးအပေါင်းအသင်းတွေနဲ့အတူမူရစ်စည်းဝါးနဲ့လောင်ကစားကြမှာသာပိတ်မိနေခဲ့ပါတယ်။2018ခုနှစ်မှာတော့တရားမဝင်လက်နက်တွေလက်ဝယ်ထ
ကျွန်တော်တို့ရဲ့အမှုကြီးတွေကိုတိုက်ခိုက်ခဲ့ရပါတယ်။မာတီရက်ဆာအမှုကြီးနဲ့ပြောင်းလဲလာခဲ့ပြီးရိုဇာနီဆိုတဲ့မိမေချော်လေးနဲ့လက်ထပ်ခဲ့ပြီးမိသားစုဘဝလေးကိုတိဆောက်နေပြီလို့ထင်ခဲ့တာပါတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာအခြေအနေတွေကပုံမဆိုးဝါးလာခဲ့တယ်လို့2018ခုနှစ်မှာသူတို့မိသားစုလေးနေထိုင်တဲ့အိမ်ကိုအမြင့်မသိဆိုင်ငယ်သမားတွေကညာတကောင်ကြီးတနက်တင်နဲ့လာရောက်တိ
ဒီလိုမျိုးရှောက်ထားနေစဉ်ကတော့ဒွေမှာရဲတပ်ဖွဲ့ရိဟာမွေးရဲစေဝါရာဝယ်မှုအတွက်တရင်တစ်ခုရခဲ့ပြီးဝင်ရောက်ဖမ်းဆီးရမှာတရက်ခဏနဲ့တူတပ်ပုံတပုံကိုတင်စီရမိခဲ့ပြီးအဆိုပါတပ်ပုံထဲမှာမာတီရက်စ်ဟာတနက်ကန်ဆောင်ခွင့်ရဖို့ရှောက်ထားခဲ့ပါတယ်။ အကျိုးစံအနေနဲ့မာတီရက်စ်ဟာတနက်ကန်ဆောင်ခွင့်လိုင်စင်မရခဲ့ပါဘူး။ဝေကြီးတွေကပါလာတဲ့အကျဉ်းစိုးတွေဟာတေဆုံးတဲ့အချိန်ထိရှိနေတတ်ကြရဆိုတဲ့အတိုင်းမာတီရက်စ်ရဲ့ပြဿနာတွေဟာလေဒီမှာတွေမရက်တန်ခဲ့ပါဘူး။2019ခုနှစ်မှာတော့ကလေရဲတပ်ဖွဲ့ဟာမာတီရက်စ်မောင်းနှင်လာတဲ့ကားကိုရက်တန့်စေခဲ့ပြီးယာဉ်မောင်းလိုင်စင်နဲ့ကားလိုင်စင်ကိုထုတ်ပြခံခဲ့ပါတယ်။ဒါပေမဲ
Materials address, yes, can it chose Raha? A unit, Daniel Lopinigabi, Majakana, Sodulobe, Pansy, Canyara Lepjabari. Materials are Luso Kind in Neba, Bawe, Patamu Shinier, Lutriare address, Yetapoe, Saji Mugole, Canyara at A. Natal Sakonic Kunia, so not to dress so was on Pikabari. To say Nogaro, Materials by Sammy, Tweguadi, Sontani, Motorbo, the same Boma, distorted Lakuba, Yetapuriga, Argentina Nange, Fajiria, and Niga, second Kuma, Tugayabari. Dadin, Tomule, Sion Boma, Diarine, Marti Resco, Pansy, Yamigera, Chibare. Dimuri, Tikubi, Jolone, Marti Resco, Hidde Maro, Yetapuga, Sweat, Dingabi, Rosario Muli, Diatuji, Apuagani, Town Dan, Tongine, Tangwe, Euro, the Thing Nakuriga, Tiku, Yuche, Sigabari, Pesadra, Puziam Lure, Marti Resha, Wiji, Tempi, Sangabi, or Kali, Tunga, Jobu, Lunganima, Attain Doja, Low Song, Bibu, Kati, Pugabari, Editing Asalo, Marti Resi, now tap Dimurigo, Tama. Robinet, Marti Resa, do chit mitazunetu, Muako eat the jam chatter nigabi repjabari. A go with Tama, Marti Resa, Thomas Suet Darlene, Lana look correct the media dionet. A chain bini bio, social media tamaba, the red doshes ya mitazu puarigo, Matakana, shabby lit she do pibari. Taha, Leone, Messio, mitazu little dog, Marti Res Edra, now tap Buenzia Malu Robinet, she is ya, tine mister, a day jababi. Okay, but did you know you? Tomorrow, I'm going to my channel. Got this every minute. Agazatrin, but today, I'm going to go. Not saying, you know, I'm going to my channel. Go like and subscribe to our website. Down so, Jamari.